Hello, my name is Lava. Pharaoh Pack, yeah, packed out season, yeah, nee. Just like by Shin. Lava, me. Do you have your photo? I count on Pharaoh Pack, she daily. Do you have your Lava, Jinu, Pharaoh Pack, Jesus, Pharaoh Pack, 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 Pack.มิงลาบ้านจะมาเลยหรอมิงลาบ้านเสียอารมณ์ไม่มิงลาบ้านเขาเนี่ยฉันก็ดับตาพิจารณาไปบ้างเลยอารมณ์ไม่มิงลาบ้านเช่นจะมาเราโนพ่อให้ทำพิจารณาอารมณ์ไม่มิงลาบ้านเช่นมิลาแต่งเสร็จพิจารณาเขาโนพ่อเราอ่ะดีเนี่ยเฟรุเป็ดแต่งแต่อาตุสีเนี่ยดูเซจอดได้อยู่ยานิซาบีรอขณะกูจะไม่ใช่ไม่เพียรู้อะไรแต่งแต่ยังเย็บปองเลยพี่โนพ่อเราอยู่ตรงนี้ธรรมดาลาเรขามาแต่งแต่ไม่พี่ว่าจริงจังพี่บอกแต่เดียวกันเลยขณะเรียบยิ่งအမျိုးသမီးတွေဓမ္မဒါလာရဲ့အချိန်မှာဆောင်ရွက်ရှောင်ရွက်တွေပြီးတော့တခြားတန်တက်နဲ့ပတ်သက်တဲ့တိထားတဲ့အကြောင်းအရာဘုသူတရတွေကိုဒေါက်တာနဲ့အတူတူဆွေးနွေးညှောက်ဝေပြီးတော့မှဖြစ်ပါရဲ့ရှင်။ Ferropet တန်တက်အာတူစီယာကိုရီးယားနိုင်ငံကနေထုတ်လုပ်ထားတာဖြစ်ပြီးတော့ AA Medical Company Limited ကနေတယုံဝင်တင်သွင်းရောင်းချပေးနေတဲ့တန်တက်အာတူစီပဲဖြစ်ပါတယ်။ Ferropet မှာဆိုလို့ရှိရင် Ferrous Fumaric ရဲ့ Folic Acid ရဲ့ Vitamin B12 ရဲ့ပါဝင်ပါတယ်။ဒီ Ferropet တန်တက်အဖြစ်စရာဆိုလို့ရှိရင်တန်တက်ချိုးတဲ့သွေးရနေခြင်းကြောင့်ဖြစ်ပေါ်တတ်တဲ့ခေါင်းမူဓာတ်တွေအလွယ်တကူမောပန်းနွမ်းနယ်ဓာတ်တွေရင်တုံဓာတ်တွေခြေပြားလက်ပြားအိတ်ဆက်ဓာတ်တွေအသက်ရှူအခက်ခဲဓာတ်တွေခြေသည်လက်သည်ကျွတ်ဆက်မှုဒဏ်တွေကနေပြီးတော့ကာကွယ်ပေးနိုင်ပါတယ်။ပြီးတော့ဒီ Ferropet တန်တက်အဖြစ်စရာဆိုလို့ရှိရင်တော့ဒီတခြားတန်တက်အတိုးစေးတွေလိုမျိုးဝင်းချုံမှုဒဏ်နေပြီးတော့ကင်းဝေးပါတယ်။ပြီးတော့ဒီ Ferropet တန်တက်အဖြစ်စေးကိုတစ်နေ့မှာစေးလုံးတစ်လုံးကနေနှလုံးအထိရေအေးနဲ့တောင်းသုံးပေးနိုင်ပါတယ်။ပြီးတော့သူက FDA အသိမှတ်ပြုလက်မှတ်လဲရရှိထားပါတယ်။ပြီးတော့သူကကိုရီးယား made ဖြစ်တဲ့အတွက်ကြောင့်မလို့ quality ဘိုင်းမှာလည်းတကယ်ယုံကြည်စိတ်ချပါတယ်။အဲအကြောင်းမလို့ရေရှည်တောက်သုံးမယ်ဆိုလို့ရှိရင်တော့တောက်သုံးတဲ့တန်တက်အတိုးစေးတစ်မျိုးဖြစ်တယ်လို့တော့မေလာတော့အထင်မြင်မိပါတယ်ရှင်။โอเคว่ะอ่ะဆိုလို့ရှင်เนาะพอโรดีนี่ဆရာเนี่ยအတူပေါ့เนาะအမျိုးသမီးတွေအတွက်မရှိမဖြစ်လို့အပ်တဲ့တန်တက်အကြောင်းကိုဆွေးနွေးလိုက်ရအောင်เนาะဆရာအခုတော်တော်လေး social media မှာအမျိုးသမီးတွေကနေပြီးရောဒီတန်တက်အားဖြည့်တဲ့အကြောင်းလေးရေးထားတာတွေမြင်နေရတယ်ဆိုတော့เนาะพอโรလိုမျိုးဆက်ကြောတဲ့အရွယ်တွေအတွက်ပေါ့เนาะတန်တက်ရဲ့အရေးပါပုံလေးကိုပြောပြပေးပါအောင်โอเคတန်တက်ကဒါကျွန်တော်တို့ခန္ဓာကိုယ်အတွက်ပေါ့နော်အင်မတန်မှကိုရေးကြည့်တဲ့ဒါသတ္တုဓာတ်တစ်မျိုးလို့ပြောလို့ရတယ်ဒါကျွန်တော်တို့ရဲ့ကျန်းမာရေးအတွက်လည်းလိုအပ်တယ်လို့ကျွန်တော်တို့ဒီအင်ပြားအပြင်းနဲ့လုပ်တယ်လုံနိုင်ဖို့သွားလာပြီးတော့နောက်ဆက်ကျော်သက်မြန်မာလေးတို့အရွယ်တွေဆိုလို့ရှိရင်လက်ပြင်းနာရီသင်နိုင်ဖို့အတွက်လိုအပ်တဲ့သတ္တုဓာတ်တစ်မျိုးဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာဒီနှလုံးကနေဆွန့်ထုတ်ထုတ်လိုက်တဲ့ဒီသွေးတွေပေါ့နော်သွေးတစ်ခုလုံးဒီခန္ဓာကိုယ်ပြန့်နှံ့သွားပြီးတော့ဒီမှာအောက်ဆီဂျင်တွေပါလာဖို့အတွက်လိုအပ်တဲ့သွေးနေဥဆိုရှိတယ်အဲ့သွေးနေဥအတွက်ဒါအင်မတန်အရေးကြီးတဲ့ဓာတ်တစ်မျိုးပါပါလဲဆိုရင်ဒီ iron လို့ပြောတဲ့ဒီတန်တက်ပေါ့နော်ဒီကကျွန်တော်အရေးကြီးတယ်ဒါကြောင့်မလို့ဒီတန်တက်ဒီခန္ဓာကိုယ်အတွက်ဒါမရှိမဖြစ်လိုအပ်တဲ့အတ္တုတက်တမျိုးလို့ပြောချင်ပါတယ်ဟုတ်ဟုတ်ကဲ့ပါဆိုတော့ဆရာအခုဆိုလို့ရှိရင်ဆရာရှင်းပြပေးသွားတန်တက်ရဲ့အရေးပါပုံလေးကိုရှင်းပြပေးသွားဆိုတော့လေမိလာတို့လည်းဒါအရင်ကဆိုအဲ့လောက်မသိဘူးပေါ့နော်အခုဆရာပြောမှပို့ပြီးတော့လည်းသိသွားတယ်အဲ့လိုမျိုးပဲမိလာတို့လိုတခြားဆက်ကျော်သက်အရွယ်တွေလည်းပို့ပြီးတော့နားလည်သွားမယ်လို့ထင်ပါတယ်ဟုတ်ကဲ့ခင်ဗျအဲ့တော့ဆရာကိုလေမိလာမေးချင်တာလေးတစ်ခုရှိပါတယ်အဲ့ဒါလို့တန်တက်ကိုပေါ့နော်ဘယ်လိုလူမျိုးတွေကပို့ပြီးတော့လိုအပ်လဲဆိုတာလေးကိုပြောပြပေးပါဆရာဟုတ်ဟိုတန်တက်ကကျွန်တော်တို့အားလုံးအတွက်တော့လိုအပ်တယ်ဒါပေမဲ့အထူးပြုပြီးတော့မှဒီတန်တက်ကိုလိုအပ်နေလူအုပ်စုတွေတော့ရှိတယ်ပေါ့နော်ပထမတစ်ခုဆိုရင်တော့ဒါအမျိုးသမီးတွေဆက်ကျော်သက် main ကလေးတွေအဲ့ဒီမှာမှဒီဓမ္မတာသွေးဆင်းရင်ဓမ္မတာသွေးပမာဏများများဆင်းတတ်တဲ့ main ကလေးတွေဆိုလို့ရှိရင်သွေးဆုံးရှုံးမှုများတဲ့အတွက်ဒီလိုမျိုးတန်တက်ကိုသူတို့ပို့ပြီးတော့မှလိုအပ်တယ်နောက်တစ်ခါကျတော့ကိုယ်ဝန်ဆောင်အမျိုးသမီးတွေဆိုလို့ရှိရင်လည်းတပုံမှန်ထက်ဆိုင်ဒါတန်တက်ကိုလိုအပ်တာမျိုးရှိတယ်အဲ့ဒီပြင်ကိုယ့်ရဲ့ lifestyle ပေါ့ lifestyle ဆိုတဲ့နေရာမှာဒီကကသူအစားအသောက်နဲ့လည်းဆိုင်သေးတဲ့အတွက်တချို့ကျတော့အစားအသောက်ဟိုသိပ်မစားဘူးဟိုအစားအသောက်ကြီးများတယ်နောက်တချို့ကျတော့တချို့ကျတော့ဟိုပါပေါ့နော်ဒီအသီးအွက်ပဲစားတယ်ပေါ့ဒီလိုလူတွေရှိတယ်နောက်တစ်ခါကျတော့ဒီအရက်တောက်တာများတဲ့သူတွေအရက်ဆွဲနေတဲ့သူတွေဆိုလို့ရှိရင်လည်းဒီလိုမျိုးတန်တက်နေတတ်တယ်ပေါ့နော်နောက်တစ်ခါကျတော့ယောဂဖြစ်နေရပေါ့ဘလို့ယောဂတွေလဲဆိုလို့ရှိရင်ကင်ဆာဖြစ်နေတဲ့သူတို့နောက်ပြီးတော့သွေးအားနည်းယောဂပေါ့သွေးနဲ့ပတ်သက်တဲ့ယောဂတစ်ခုခုရှိနေတဲ့သူတို့နောက်ပြီးတဲ့ခါကျတော့တခြားသောဒီအစာအိမ်နဲ့ဦးလန်းချောင်းနဲ့ပတ်သက်တဲ့ယောဂပေါ့ဒီတန်တက်ဆုပ်ယူမှုကိုနည်းစေတဲ့ယောဂတွေရှိနေလို့ရှိရင်တို့တို့တွေကပို့ပြီးတော့မှတန်တက်ကိုလိုအပ်ချက်များတယ်ပေါ့အဲ့တော့မိန်းကွန်းနဲ့ချိတ်ဆက်ပြီးပြောရလို့ရှိရင်တော့ဒီဆက်ကျော်သက် main ကလေးတွေအထူးသဖြင့်ဓမ္မတာလာတာပမာဏများတဲ့ main ကလေးတွေမှာဆိုလို့ရှိရင်တော့ပို့ပြီးတော့မှတန်တက်ကလိုအပ်တယ်အခုလိုအမျိုးသားတွေနဲ့နောက်ညီမလေးတို့အမျိုးသမီးတွေနဲ့ရှင်းလိုက်လို့ရှိရင်အမျိုးသားတွေမှာဒီသွေးနေဥပမာဏပို့ပြီးတော့မှများတယ်ပေါ့နော်ဘာလို့လဲဆိုတော့အမျိုးသားတွေမှာကဟော်မုန်းတစ်မျိုး androgen မျိုးသားဟော်မုန်းပေါ့အဲ့ဟော်မုန်းကသွေးနေဥတွေကိုများစေတယ်အဲ့မဲ့မျိုးသမီးတွေမှာကြာရင်ဟော်မုန်းကမရှိတဲ့အတွက်ငကိုရေကသွေးနေဥကနည်းတယ်ပေါ့နော်အမျိုးသားနဲ့ရှင်းလိုက်လို့ရှိရင်အဲ့ဒီမှာမှမျိုးသားတွေမှာတလားသွေးဆုံရှုံရတယ်ဆိုတာမရှိမျိုးသမီးမင်းပိမှာကျတော့ဓမ္မတာကြောင့်တလားသွေးဆုံရှုံရရှိတဲ့အတွက်ဒါ main ကလေးတွေအတွက်ဆိုလို့ရှိရင်ဒီတန်တက်လိုအပ်မှုကဒါတော်တော်လေးကိုမှများတယ်လို့ပြောမှာဖြစ်ပါတယ်ဟုတ်ဟုတ်အဆိုလို့ရှိရင် main ကလေးတွေအနေနဲ့ကဒါကလည်းအများတလားတစ်ခါပုံမှန်သွေးတွေဆုံရှုံနေရတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်တချို့အဲ့လိုမျိုးတန်တက်ဆေးတောက်လို့တောက်ရမယ်လည်းမသိတဲ့လူတွေလည်းရှိမှာပေါ့နော်ဆိုတော့အဲ့လိုမျိုးတန်တက်ချုပ်တဲ့သွားလို့ရှိရင်ဘယ်လိုမျိုးလေးဖြစ်နိုင်လဲ
โอเคแล้วตันดักกาดีจันทร์เราดีตัวนี้อุดรเอ็มดันยี่จีราบ่เนาะตัวนี้อุดรยี่จีราดีอันนี้มีอะไรจันทร์เราขอเลยตัวอันเนี่ยเนี่ยโอ้จังยังดีเดี๋ยวมาที่ตันดักโชว์ได้มูจ้าพี่เด็กตัวอันเนี่ยโยกกาตัวยามยาโซพี่เด็กบ่เนาะสุดท้ายมาในงานมาสรุปเช่นเลยจันทร์เราดีตัวอันตันดักอันเนี่ยจริงจังพี่เด็กตัวอันเนี่ยโยกกาเสียจุดเด็ดที่เลเซอร์ชอตตัวมันงานยากันนู่นลองมาดูยาเรื่อยๆเฉลี่ยเดียบเยอะเลยบ่เนาะเยอะเลยแล้วมีอันนี้วิสุลูกับลูกขันซาลายามเลยบ่แล้วที่เขาตัวนี้อุดรเนี่ยตัวตัวอันเนี่ยตัวที่ตัวนี้อุดรကျွန်တော်တို့ရခန္ဓာကိုယ်မှာရှိသမျှသောဒီဟိုကြက်သားတွေ cells တွေကိုသူကအောက်ဆီဂျင်ပို့ပေးတဲ့အလုပ်ကိုလုပ်တယ်ဒါတွေနေသွားတဲ့အတွက်လူကဘာဖြစ်လာလဲဆိုတော့နံပါတ်1ကြည့်လိုက်လို့ရှင်ဖြူဖြော့နေပေါ့သူအသားဖြူရတယ်မရှိဘူးပေါ့နော်ဟိုဟိုနည်းနည်းလေးဖြူဖြော့နေဆိုတဲ့ပုံစံမျိုးဖြစ်တယ်နောက်တစ်ခါကျတော့သူကကြက်သားတွေ cells တွေကလိုအပ်တဲ့အောက်ဆီဂျင်မရတဲ့အတွက်မောပန်းလွယ်တယ်ဆိုတာမျိုးတွေဖြစ်လာတယ်နောက်တစ်ခါကျတော့ခေါင်းကနေစပြီးတော့ပြောလို့ရှင်ခေါင်းမှာဆိုခေါင်းမူးတယ်အဲမူးဝေတယ်ဆိုတဲ့ဟာမျိုးဖြစ်တယ်နောက်တစ်ခါနားထဲကနေလေထွက်တတ်တယ်အာယုံဆူဆိုင်မှုအားနေသွားတယ်ဒါတွေကဆေကျော်သက်အကျွေးတွေမှာဆိုလို့ရှိရင်ဖြစ်တတ်တယ်ဟုတ်ဖြစ်တယ်နောက်ပြီးတော့အဲ့လိုဖြစ်ရင်ဒီမှာလေးတို့ပြောသလိုပဲဟိုတချို့ချာလေဒီထွက်နေရင်ဘာဖြစ်မှန်းမသိဘူးပေါ့မှန်းတော့မဟုတ်ဘူးဒီလိုမျိုးဆိုတော့အဲ့လိုမျိုးဒီဘာကြောင့်မှန်းမသိဘူးဆိုတာကြတော့သွေးအားနေခြင်းကြောင့်ဖြစ်နိုင်တယ်ပေါ့နော်အဲ့ဒါမျိုးလေးရှိတယ်နောက်တစ်ခါကျတော့နှလုံးကပိုပြီးတော့မှဒီအောက်ဆီဂျင်ပမာဏများများရဟိုပမာဏနည်းတော့များများရအောင်တွန်းညှစ်ပြီးတော့လှုပ်ရတဲ့အတွက်သူကမောတယ်မောပန်းတယ်ရင်တုံတယ်နောက်ပြီးတော့အသက်ပြင်းပြင်းရှူရတယ်အသက်ရှူရခက်တယ်ပေါ့နော်ဒါမျိုးလေးတွေကြုံရတယ်ပေါ့နော်ဆိုတော့ဒီဟာတွေကကျွန်တော်တို့တန်တက်အားနေရင်ဖျက်ရတဲ့လက္ခဏာလေးတွေပေါ့နော်ဒါတွေဆိုလို့ရှိရင်တော့ဟိုဓမ္မတာလေးအလာများတယ်ဆိုရင်ဒါသွေးရနေခြင်းကြောင့်ဖြစ်နိုင်တယ်ဆိုတော့သတိရှိမှုလေးကိုကျွန်တော်တို့ main clay တွေအားလုံးကိုတည်ထားစေချင်ပါတယ်ဟုတ်အဲ့လိုပဲပေါ့နော်ဟိုဆရာပြောလိုပဲမိသားစုလည်းဖြစ်ဖို့ပါတယ်အဲ့လိုပုံမှန်ဆိုရှင်မိသားစုအဲ့လိုမျိုးအရင်ကတော်တော်များများဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ပုံမှန်ဆိုဒီလိုမျိုးကိုဗစ်တွေမဖြစ်ခင်တော့ဆိုရှင်ရှိုးပွဲတွေဆိုတာမျိုးရှိရပါတော့အဲ့လိုမျိုးကြာလို့ရှင်အရှင်ကမိသားရှင်ဆိုတော့အဆူတော်တွေကအဲ့လိုရှိဖို့ကိုဗစ်တော့ကိုဟိုပေါ့နော်ဓာတ်ရိုက်ပေါ့နော်မိသားစုနိုင်နေရှင်မိသားစုနိုင်နေကခုံနိုင်နေပေါ့နော်ပြီးတော့စဉ်းစားလို့ရှင်လည်းခဏလေးပဲမော်ရယ်ပြီးတော့ဘာမှမဟုတ်တော့ဘူးပေါ့အဲ့မှသူတို့ကြည့်ပြီးမိသားကြအဲ့လိုနှစ်ပုတ်သုံးပုတ်လောက်နေတယ်လုံးဝမောလာပေါ့နော်လုံးဝအသက်ရှူရတာဆရာကပြောခဲ့တဲ့အချက်တွေလိုမျိုးပဲပေါ့နော်အသက်ရှူရတာခက်ခဲလာတယ်ပြီးတော့ဟိုပေါ့နော်အလကားနဲ့ပုံမှန်နေနေနဲ့တော့မှစိတ်တကြကြင်သလိုလိုအဲ့လိုမျိုးဖြစ်တယ်ဟုတ်တယ်အဲ့ဒီ depression လို့ပြောတယ်စိတ်တကြကြင်ခြင်းကလည်းဒီယောဂလက္ခဏာတွေမှာတစ်ခုအနေနဲ့ဟုတ်ကဲ့အဲ့လိုမျိုးပေါ့နော်မိလာဖြစ်တယ်ပေါ့နော်ကြားချင်ကြတဲ့အဲ့အဆုံးပါပဲဒါမဲ့အဲ့တော့ကကြားလို့လေအဲ့လိုမျိုးဆရာအခုပြောလို့ပေါ့တန်းနဲ့ချုပ်တယ်လို့ချုပ်တယ်နေမှလည်းကိုယ်ကိုမသိဘူးပေါ့နော်မသိဟုတ်ကဲ့ဟုတ်ဘယ်လိုဖြစ်နေမှန်းတော့မသိဘူးပေါ့နော်အဲ့တော့မိလာလိုမျိုးဖြစ်တဲ့သူတွေလည်းရှိမှာပေါ့နော်ဒါမဲ့အဲ့တော့မသိတဲ့သူတွေလည်းရှိနေတဲ့အတွက်ကြောင့်မလို့ဒီလိုမျိုးတန်းနဲ့ချုပ်တဲ့ခင်ရောဘယ်လိုတွေလုပ်တင်လဲဆိုတာလေးကိုဆရာပြပြပေးပါဆရာအဲ့လိုမျိုးတန်တက်ချိုးတဲ့လက္ခဏာကိုစီမာရှိတယ်လို့ခန်းစားရရင်တော့အကိုရဲ့စားသောက်မှုပုံစံကိုတစ်ချက်ကလေးပြန်ပြီးတော့ကြည့်စီခြင်းနေပေါ့နော်အဲ့တော့တန်တက်ပပမှုများတဲ့အစားအစာတွေကိုစားမိလေတာပေါ့နောက်တစ်ခါကျတော့ဒီအစားသောက်ကလည်းအရေးကြီးတယ်လို့တစ်ခါကလည်း supplement လို့ခေါ်တယ်ပြင်ပကနေဖြည့်ဆွတ်ပြီးတော့မှဟိုတောက်လို့ရတဲ့အားစရည်လည်းရှိနေပြီပေါ့အဲ့တော့ကျွန်တော်အနေနဲ့တိုက်တွန်းချင်တာကတော့ဒီအားစရည်တွေကဆရာဝန်နဲ့တိုင်ပင်ကိုမှပေါ့ဒီလိုလက္ခဏာတွေကြုံရတယ်ဆရာဝန်နဲ့တိုင်ပင်ပြီးတော့မှသူညွှန်ကြားတဲ့အတိုင်းတောက်ရင်တော့ကျွန်တော်တို့ပို့ပြီးတော့မှအဆင်ပြေတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးတော့သုံးလို့ရတယ်တစ်ခါကကျတော့လည်းခုနကအစားအသောက်ပုံစံပြောင်းလို့ရတယ်အဲ့တော့ကိုကဆက်ချောသက် main ကလေးတယောက်ဖြစ်တယ်အဲဓမ္မတာသွေးဆုံးရှုံးမှုကလည်းတလပမာဏများတယ်တစ်ခါကလည်းကိုကအစားအသောက်ကကျွန်တော်တို့အဆင်မပြေဘူးပေါ့နော်မပြေဘူးဆိုတာမစားဖြစ်တာလည်းရှိတယ်တချို့ကျတော့လည်းဟိုအစားကိုယူရတာပေါ့နော်ဒီတော့ဟုတ်ယူရအတိအကျဆိုပူကြိုက်တယ်ပူကြိုက်တယ်တန်တဲ့ပေးအဲ့လိုမျိုးအားကိုအားဖြစ်စေအစားတွေဆိုတော့တိတ်မစားနိုင်မစားနိုင်အဲ့လိုအသားတွေပါလို့ဆိုကောင်းတယ်လေတော့မစားနိုင်ဆိုတော့အဲ့လိုမျိုးတွေလည်းရှိနော်ထွက်ကြလဲ weight short လို့မျိုးတွေဖြစ်နေတာပေါ့နော်ဆိုတော့အဲ့လိုတွေကြောင့်အဲ့လိုတွေကြောင့်ကိုယ့်ရဲ့တန်တဲ့ဒီ diet ကနေရတဲ့တန်တဲ့ကအားနေနေဆိုလို့ရှိရင်နော်ပြင်ပကဖြည့်ဆွတ်ပြီးတဲ့အားစရည်တွေတောက်သုံးနိုင်ပါတယ်ဟုတ်တို့ရပြေဝတ်ဖို့အတွက်အကောင်းဆုံးဖယ်ရိုပက်ရှိတယ်လေဖယ်ရိုပက်ဂျေဇူဖယ်ရိုပက်ဘက်ဟုတ်ကဲ့ဆရာဟိုဆရာကိုမိလာတစ်ခုမေးဆရာရှိပါတယ်အဲ့ဒါလေဘလို့အစားအသောက်တွေမှာတန်တက်ပြပြဝဝပါဝင်ပြီးတော့ဘလို့အစားအသောက်တွေကတန်တက်ဆွယူမှုအားနည်းစေပါလဲဆရာနောက်ပြီးတော့တခြားအစာနဲ့ပတ်သက်ပြီးတော့ဆောင်ရံရှောင်ရံလေးတွေရှိလို့ရှိရင်လည်းဆရာပြပြပေးပါဦးဆရာဟုတ်ကဲ့တန်တက်တန်တက်အများကြီးပါဝင်တဲ့ဒီအစားအသောက်တွေဆိုလို့ရှိရင်တော့အဓိကကတော့အသားတွေပေါ့နော်အသားတွေကဒီတန်တက်ပါဝင်မှုများတယ်နောက်တစ်ခါကျတော့ seafood ပေါ့ seafood တွေကဒီပင်လယ်စာတွေပင်လယ်စာတွေမှာလည်းအသားဒီတန်တက်ပါဝင်မှုများတယ်နောက်တစ်ခါကျတော့ကြက်ဥတွေပဲတွေဒါတွေလည်းပါတယ်ပေါ့နော်ဒီအရာတွေကတော့အဓိကကြားတယ်ပေါ့နောက်တစ်ခါကျတော့ဒီအစိမ့်ပြီးတော့မှဒီအစိမ့်ရင်ရောင်ရှိတဲ့အရွက်တွေပေါ့နော်ဥပမာအဖြစ်ဒီကြိုက်လန့်တို့ပန်းကော်ဖီတို့ဟင်းနူနွဲတို့ဒီလိုအရွက်တွေကလည်းတန်တက်တော့ပါတယ်ဒါပေမဲ့ဒီတစ်ခုပဲစားနေရင်လည်းစဉ်းသိမ့်မပြီးဘူးပေါ့နော်ဆိုတော့အသားတွေပါ
ยาสายนะปูสินดีเลยบ่ทาลีตะคูชีเอนอกตะคูจ่อรอดีตันแดเนี่ยตะชาเช็คเสร็จได้วิตามินนี่ชีเลยบ่มาวิตามินซีဆိုလို့ရှင်ตันแดဆုပ်อยู่หมู่ตัวต้องเอาไปเลยบ่เนาะဆိုတော့အတွက်ဒီကျွန်တော်တို့ဆိုตันแดဒီအားစိတ်တွေခုနတောက်တယ်ဆိုလို့ရှင်အဲဘာလေးနဲ့ပြောကြလဲဆိုတော့ဒီဖြော်ရည်ပေါ့ဟိုတံပြာရည်တို့ orange juice တို့ဒါလေးနဲ့တွဲတောက်လို့ရှင်သာတန်တက်ဆုပ်ရည်မျိုးပို့ပြီးတော့တွန်းအားပေးရတဲ့အဲ့လိုပုံစံမျိုးလေးအတော့ဖို့တိုက်တွန်းနေပေါ့နော်နောက်တစ်ခါကျတော့ကျွန်တော်ကဖိန်းပေါ့ကဖိန်းကတော့တန်တက်ဆုပ်ရည်မျိုးဖြောင်းပြန်နေတဲ့တော့ရော့ကြစေတယ်ရော့ကြစေတယ်ဒါကြောင့်မလို့တမတာလာတဲ့အချိန်ဆိုရင်မိန်းကလေးတွေကိုလက်ဖက်တွေတိတ်မစားနေတို့ကော်ဖီတွေမတောက်နေတို့တာမေးလေးတွေကိုပြောကြတယ်ပေါ့ပြောကြတဲ့သဘောကတော့ဟိုအလွန်ကြုံဖြစ်စေချင်တာပါကဖိန်းတက်တယ်အရင်များလို့ရှိရင်တန်တက်ဆုပ်ရည်မျိုးအားနေစေတဲ့အတွက်ဒီအစားအသောက်တွေဘယ်လောက်ပဲစားစားနောက်ခုနပြောတဲ့အားစိတ်တွေတောက်တဲ့အချိန်မှာဆိုလို့ရှိရင်လည်းတန်တက်ဒီဟိုဆုပ်ရည်မျိုးကိုအားနေသွားစေတဲ့အတွက်ထင်သလောက်ဒါအကျိုးအားနေတယ်မရဘူးဆိုတာမျိုးလေးဖြစ်တယ်ပါစီအဲ့လိုမျိုးလေးအစားတောက်တွေတော့ဘလို့လိုမျိုးစားတဲ့ခါကြလို့ရှင်အဲ့လိုမျိုးရာသီလာတဲ့ခါကြလို့ရှင်ပြောကြလို့ဖန်တဲ့အစားတောက်တွေစားရအောင်လို့အဲ့လိုမျိုးပြီးချောကလက်တို့ပါလို့စားရင်လည်းအဲ့လိုမျိုးပြောကြရပေါ့နော်အဲ့ဒါနဲ့ပတ်သက်ပြောနည်းနည်းလေးပြောပြပါဦးဟုတ်ကဲ့ဟိုအစားတောက်ကတော့ဓမ္မတာလာချင်းမှာစားရမယ်အစားတောက်ဟိုရှောင်ရမယ်ဆိုတော့ခုနကဖိန်းပါတဲ့ဟာလေးတွေရှောင်ပေါ့နော်ဆိုတော့ဒီကျန်တဲ့ဟာလေးတွေကတော့ခုနဖန်တာတို့ချောကလက်တို့ကတော့ကျွန်တော်ထင်တယ်ဟိုနည်းနည်းလွဲမှားတဲ့အယူဆလေးတွေပေါ့နော်ဆိုတော့တယောက်ကဒါလေးစားကြည့်လိုက်တယ်နည်းနည်းအဆင်မပြေဖြစ်တဲ့အချိန်မှာဒီလိုမျိုးအစင်စင်လက်စင်ကမ်းလာယူဆရလို့ထင်ပါတယ်အဲ့တော့ဒီကဖိန်းရှောင်မယ်ဆိုလို့တော့ဒီတန်တက်တော်တော်တော်လေးအဆင်ပြေသွားမယ်ထင်ပါတယ်အဓိကတော့အဲ့လိုကော်ဖီတို့လက်ဖက်တို့ဟုတ်တယ်เนาะอะไรชาคาเฟ่นปาได้ป่ะเนาะช็อกโกแลตเลชูอะไรเนี่ยคาเฟ่นปาได้ปาได้แต่ด้วยတော့ဒီကတော့လန်းဆန်းစီတာပေါ့နော်အင်ဂျီဒရင့်စီဆိုလို့ရှိရင်လည်းဒါကဖိန်းပါတယ်ကဖိန်းပါတဲ့ဟာတွေအကုန်လုံးကတော့ဒီတန်တက်ဆုပ်ရည်မျိုးအားနေသွားစီတဲ့အတွက်သတိနဲ့ဟိုလုံးဝရေမိန်ကလေးတိုင်းကော်ဖီမတော့ရဘူးမိန်ကလေးတိုင်းကဖိန်းဟိုအင်ဂျီဒရင့်စီမတော့ရဘူးလို့မဆိုလို့ဘူးသို့တော်လည်းတိုင်းတာတစ်ခုထီတော့ကျွန်တော်တို့သတိထားစီချင်ပါတယ်ဟုတ်အဲ့လိုမျိုးအစားတောက်တွေမျိုးပြီးစားတဲ့ခါကျရင်အဲ့လိုထင်တာလာတဲ့အချိန်ကျတော့ပို့ပြီးတော့ကိုယ်တန်တက်အားပေးစီအစားတောက်ကိုရွေးချယ်ပြီးတော့စားပေးရအောင်အစားတောက်ဆိုတဲ့သဘောကတော့သူကတရက်လောက်စားလို့တော့တိတ်တော့မထူးဘူးအမှတမတာလာခဏကြီးကြာမှသားတွေပြေးစားမှဆိုတော့ဒီ diet ကတော့ကိုယ့်ရဲ့ဒီလူနေမှုပုံစံနဲ့အဓိကတော့ဆိုင်တော့သွားဆိုင်တဲ့အတွက်တော့ကျွန်တော်တို့ခုပြောလိုက်တဲ့ကိစ္စလေးတွေနည်းနည်းလေးသတိထားရင်တော့ကောင်းတယ်နောက်တစ်ခုကသူက no နဲ့ no drug ပစ္စည်းနဲ့ဆိုလို့ရှိရင်လေဒီတန်တက်ကနည်းနည်းလေးဟိုဆန့်ကျင်တယ်လို့ဖြစ်တယ်အဲဆိုတော့ caffeine လို့ပဲပေါ့နော်ဆိုတော့အဲ့လိုပြောလိုက်လို့ကျွန်တော် no နဲ့ no drug ပစ္စည်းတွေလုံးဝမစားတော့ဘူးဆိုတာမျိုးလည်းမဟုတ်ဘူးအဓိက balance ဖြစ်နေဖို့လေးပဲလိုအပ်တာပါဟုတ်ကဲ့အဲ့တော့ဆရာအဲ့လိုမျိုးပေါ့နော်ဒီအစားတောက်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်မိသားစုစောင်းရဲရှောင်းနေပြောလို့မျိုးခုနကအမပြောလို့ပဲလက်ဖက်တွေမစားရအောင်တခြားဘာတွေမစားရအောင်လို့အဲ့လိုမျိုးပြောလို့ပဲပေါ့နော်အဲ့လိုမျိုးဓမ္မတာလာတဲ့အခါမှာလို့ခေါင်းလျှော်ရအဲ့လိုပတ်သက်ပြီးတော့ပေါ့နော်မလျှော်ရအောင်မလျှော်သင့်ဘူးပေါ့နော်ဘာကြောင့်လဲလို့တော့အကြောင်းတော့တိတိကျမသိရဘူးပေါ့နော်တော်များများလည်းဒါသိမယ်လို့မထင်ဘူးပေါ့နော်သူတစ်ဖြစ်မိသားစုလို့ဒီလိုဆယ်ကျော်သက်မိန်းကလေးတွေတော်တော်များသိမသိဘူးပေါ့နော်မိသားစုကလည်းမသိဘူးပေါ့နော်အဲ့လိုမျိုးကိုကလာရှော်လိုက်လို့ရှိရင်ခုခုများဖြစ်သွားမလားဆိုစိုးရိမ်ပြီးတော့လဲစဉ်းစားမိရမျိုးတွေရှိရဲ့ရှော်ရောဘလို့ဖြစ်သွားမလဲဆိုပြီးအမျိုးဆုံးစဉ်းစားမိရပေါ့နော်အဲ့လိုဆရာကအခုကြုံတုံးလေးမေးချင်တာပေါ့နော်ဆရာအားလေးနဲ့ပတ်သက်ပြီးတော့လဲဘလိုမျိုးလေးတွေလုပ်တင်လဲဆောင်းရံရှောင်းရံလေးကိုအများလို့ဆယ်ကျော်သက်လူငယ်တွေသိအောင်တစ်ချက်လောက်အရှင်းပြပေးပါဆရာဟုတ်ကဲ့ဒီမိန်းကလေးမေးပြရကျေးဇူးတင်တယ်ဘာလို့လဲဆိုတော့ကျွန်တော်ဆယ်ကျော်သက်မိန်းကလေးပေါ့အထူးသဖြင့်တို့စီမှာဒီကိစ္စနဲ့ပတ်သက်တဲ့မိန်းကလေးတွေကတော်တော်လေးဟိုမှာဟိုအများကြီးရှိတာပေါ့တမတာလာနဲ့ပတ်သက်များသောဖြင့်လဲဟိုမိဘတွေကကြတော့တမတာလာရဆိုရင်ဟိုဘယ်လိုပြောမလဲမမသိပြီးတော့မပြောပြတာကများတာပေါ့များတဲ့ခါကျတော့တို့ကမမမသိရဘူးပေါ့နော်မသိရတဲ့ပြင်ခုနလိုလဲမတဲ့ယူဆတွေလက်ဆင့်ကမ်းတာပေါ့ဒီမချိုးရဘူးအကောင်မချိုးရဘူးဒါမျိုးတွေနဲ့လက်ဆင့်ကမ်းတာပေါ့တကယ်တကယ်တော့တမတာလာတဲ့ချိန်မှာကျွန်တော်တို့လှုပ်ရတဲ့ကျွန်တော်တို့လှုပ်ရတဲ့ပုံပေါ့မိန်းကလေးလှုပ်ရတယ်ဆိုတော့၄ခုရှိတယ်ပေါ့နော်ဆို၄ခုကျွန်တော်အကြံပြန်ပြောပါတယ်ပထမတစ်ခုကတော့ဒီတမတာသွေးစင်းခြင်းနဲ့ပတ်သက်ပြီးတော့မှလှုပ်ဖို့ပေါ့နော်မှ pack တွေသုံးတာမျိုးရှိမယ်အဲဘက်မှာဆိုလည်း menstrual cap တွေသုံးတာရှိမယ်ပေါ့နော်ဒါလေးတွေအနည်းဆုံးဟို6နာရီတစ်ခါလောက်လဲပြီးတော့သုံးပေးဖို့ပေါ့ဒါမျိုးလေးပြောကြရတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော် personal hygiene တကောရေးတန်ရှင်ဒါလေးကလည်းအရေးကြီးလာတယ်ပေါ့နော်ဆိုတော့ညီမလေးပြောတဲ့အဲကောင်းမွှေပါဘူးရေမချိုးပါဘူးဆိုတာတွေကတကောရေးတန်ရှင်ရှိဘူးသူကနည်းနည်းလေးပြဿနာပေးတာပေါ့အဲတော့ကျွန်တော်တို့ဒီအမျိုးသားမျိုးသမီးအကုန်လုံး one shot ပူးကြမှာပဲနော် one shot လို့ရှိရင်လူတွေလူကလေအိမ်သားကိုသွားလိုက်ပြန်လိုက်ဆိုကိုကိုကိုမတန်ရှင်းတလို့ကြီးခံစားရတယ်လေနော်အဲ့လိုအချိန်မှာရေချိုးလိုက်ရတယ်ဆိုလူကလန်းလန်းဆန်းဆန်းဖြစ်သွားတယ်ပေါ့နော်အဲ့တော့ဓမ္မတာလာတဲ့အချိန်မှာလည်း main clay တွေအတွေ့အကြုံဆက်သက်တွေဆိုရင်ကိုကိုကိုမတန်ရှင်းဘူးဆိုတော့ခံစားချက်ကြီးဒါသွေးတွေစင်းနေတဲ့အခါဆိုဒီလိုကြီးဖြစ်တာပေါ့နော်ဖြစ်တဲ့အချိန်မှာခေါင်းမချိုးပါဘူးရေမချိုးပါဘူးဆိုတဲ့အခါကျတော့ဟိုဘယ်လိုပြောမလဲကိုကိုကိုယုံကြည်မှုမရှိတော့ဘူးပေါ့နော်အဲ့တော့အဲ့တစ်ချက်ကတတိယတစ်ချက်နဲ့လာချိတ်တယ်တတိယတစ်ချက်ကပါလဲဆိုတော့တော်တော်လာလာနေပါ active lifestyle လုပ်ပါဆိုရဲအမျိုးကျွန်တော်ပြောတဲ့အခါမှာအဲရေမချိုးရတဲ့ခါကျတော့စဉ်းစားကြည့်ရေမချိုးအောင်ကောင်းမချအောင်တဲ့ခါကျတော့ကိုကိုကိုနော်ကိုကိုညှင်းတိုးတိုးဖြစ်သွားတယ်ညှင်းတိုးတိုးဖြစ်သွားတော့
เดี๋ยวมันจะเจอเนาะเดี๋ยวมันจะเจอแบบอีมาเว้ยหนีได้ขาดจระดีธรรมดาเราได้เฉยมาแข่งซ่าอะไรเวทนาหรือตัวบูบิลมาโอ้แข่งซ่าอะไรสุดหามิวลีพิจิตรไปเนาะแล้วก็จะเราชนะไปเรื่อง nutrition โอ้ก็เรื่องอาหารอะไรเนาะไอเฉยมาซาตาวเตนในฮาลีดิโอซามีคุณอาคาเฟนุบาร์บาร์ฮาลีดิโอช่างบ่จันในฮาลีดิโอตาง่ายเห็นที่เฮียส่งซาลุยาเนาะสำหรับอะไรมิวลีจันโรหุ่นดีไทยแต่ธรรมดาเราได้เฉยมาเมงกลีเนี่ยในจังหวะเปลี่ยวชนซ่าเนี่ยบูบิลมาหนีไทยได้มาเลยโอเคป่ะที่จุ่มยาจะมาเลยอ๋อพี่ว่าเสียน้องทุกคนตีเจน่าเลยเดียวเนี่ยเดียวกับเรื่องยาดียาได้เยอะเดียวมันดูจ้าวเนาะจะช่วยจ้าได้ตรงเยอะจะช่วยจ้าได้คนเยอะพี่ว่าอ๋อตัวอีสเนี่ยประมาณไหนเลยมันดูจ้าวอะไรจะเป็นเรื่องมากกว่าเลยพออะไรก็เลยดำไม่กลีเดียวเนี่ยเดียวเยอะต้องเปลี่ยนมือเจมาดูจ้าบ่เนาะมาดูจ้าเรื่อยๆอะไรเลยจะน้องว่าโหตีเสียชิมายพอเราสรุปจะช่วยเรื่องเสียจอดได้อยู่เฉยๆดาวตัวซับไปรอโหจงทุยาได้อยู่เฉยๆบ่เนาะอยู่เฉยๆได้เพียงแล้วตัวมาไล่เมลบูเปลี่ยนมือเลยคาเดมันเนี่ยขัดเลยมีบ้าเมลเอาไปชิมบ่เนาะจันในกิสารีทุกเป็นจะน้องรู้จีเลติตากาตุรีโซลูชันไม่กลีโซลูชันดาวมามันกันกันเนี่ยละล้านมันมีจ้าวบ่ตีเป็นยาวบ่เนาะสรุปตัวตั้งเงินเจนี่เนี่ยมีไหมเนาะเมลมีไหมบ่เมลมีเนาะมาดูเนื้อโซลูชันตัวพี่ล่ะสรุปคันซาเจ็คเลยวันได้จ้าป่ะเนาะแล้วมาโซลูชั่นธรรมดาลาได้เยอะป่ะธรรมดาลาเยอะโซลูชั่นเหมียวก็เพียง300กับ900ลาวที่จ้าได้เลยပြောจ้าป่ะပြောจ้าได้ครั้งจรโกว่าทาบ่300แน่ๆธรรมดาลาปีตัวได้แล้วเดียวก็จ้าร900ลาวที่จ้าเนี่ยกูตังเงินจริงอ่ะบางหมดเลยกูอ่ะ900ลาวที่ไม่ปีได้กูตังเงินจริง300ลาวเนี่ยปีตัวได้โซลูชั่นใส่ถ้ามาบ่ผิดล่ะเลยสรุปงาปုံมันมาเฮาเยล่ะป่ะไอ้ดิโลคันซาเจ็คเลยวินเนี่ยป่ะเนาะแล้วทุกครั้งจรตะละตะคาเลยပြောได้เมนคลีธรรมดาตะละตะคาธรรมดาบ่ว่ามั้ยสมมั้ยแต่ตะละกั่วติปอดาบ่ฮู้บ่ฮู้ซะตัว20ရက်ကနေ35ရက်ခြားတယ်တစ်ခါပြန်ပြန်လာတယ်ဆိုရင် normal ပဲတာမှန်ပဲလို့ပြောတယ်ဥပမာဖြင့် January 1ရက်နေ့မှာလာတယ် January 22ရက်နေ့မှာထပ်လာတယ်ဆိုတော့တစ်လထဲမှာနှစ်ကြိမ်လို့ယူဆလို့ရတယ်ဒါပေမဲ့ तू က21ရက်ကိုတစ်ခါလာတော့ရသည်ဆိုတော့အဲစတားဆို तू ပုံမှန်ပဲပေါ့နော်21ရက်အောက်ပေါ့ဥပမာ January 1ရက်နေ့မှာတစ်ခါလာ January 14မှာတစ်ခါလာတယ်ဆိုရင်တော့ဒါက तू အနေနဲ့ပုံမှန်မဟုတ်ဘူးလို့ယူဆလို့ရတယ်ပေါ့နော်ဆိုတော့21ရက်ကနေ35ရက်ဥပမာ January 1ရက်နေ့ February 4ရက်နေ့ဆိုလို့ရှိရင်ဒါ35ရက်အဲ့မဲ့ဟာ3ရက်နောက်ကျသွားပြီလို့ယူဆလို့မရ35ရက်ကိုမှတခါလာတယ်ရသည်ဆိုတော့ဆိုတော့ဒီလိုမျိုးလေးတွေခွာချတတ်တယ်နောက်တစ်ခါညီမလေးပြောသလိုပမာဏပေါ့တချို့ဆိုပမာဏနည်းနည်းပဲဟိုဆင်းနေဆိုရင်တော့ပဲတချို့ကျတော့လေပမာဏအများကြီးဆင်းပြီးတော့ဘယ်လိုအဲ့ဒီအချိန်မှာဘယ်လိုပြောမလဲဟိုဖြူဖြော့သွားပြီးတော့မှတကယ်ဟိုအားတွေညော့သွားပြီးတော့မှဆင်ကြောတတ်တယ်ဆိုလဲအဲ့ဒီအချိန်မှာကြောင်းမတက်နိုင်တာမျိုးတွေနောက်ပြီးတဲ့ခါကျလုံမန်းခဝင်တဲ့သူတွေဆိုလို့ရှိရင်အဲ့ဒီအချိန်မှာအလုပ်ပြတ်တာမျိုးတွေဒါမျိုးတွေလောက်ထိဒါပြင်းပြင်းထန်ထန်ဖြစ်တဲ့သူတွေလည်းရှိတယ်ပေါ့နော်ဆိုတော့ဒါလေးတွေတစ်ခါတစ်ယောက်ရဲ့ဒါတွန့်ပြန်မှုချင်းမတူကြဘူးပမာဏများလို့ဆိုပြီးတော့လေဟိုကိုအနေနဲ့ယောဂတစ်ခုခုများဖြစ်နေပြီလားကင်ဆာဘာများဖြစ်နေပြီလားစိတ်ပူစရာမလိုဘူးပေါ့ကိုဓမ္မလာရဲ့ရက်က96လောက်ဖြစ်နေလို့ဆိုလို့ရှိရင်လေကိုအနေနဲ့ဟာသူများနဲ့မတူလို့သူများထက်ရက်တွေရှိနေလို့ဆိုပြီးတော့စိတ်ပူစရာမလိုဘူးသို့တော်လည်းသူတို့တွေဒီပမာဏများတဲ့သူတွေနောက်ပြီးတဲ့ခါကျရက်ရှိရှိစဉ်တက်တဲ့သူတွေဆိုလို့ရှိရင်တော့ကိုရဲ့ခန္ဓာကိုယ်ကသွေးဆုံရှုံမှုဟာတခြားမိန့်ကလေးတွေတပိုးပြီးတော့မှများတယ်များတဲ့အတွက်သူတို့ဒီတန်တက်လိုအပ်ချက်ရှိကောင်းရှိနိုင်တယ်အခုနကကျွန်တော်တို့ပြောခဲ့ကြသလိုအစာအသောက်တွေသတိထားဖို့လိုမယ်လိုအပ်လို့ရှိရင်လည်းကျွန်တော်တို့တန်တက်အားဖြည့်တဲ့စီးတွေတောက်သုံးဖို့လိုမယ်ပေါ့အဲ့ဆိုရင်ဆရာခုနကပြောခဲ့တဲ့လိုမျိုးပေါ့နော်ဒီအစားအစာနဲ့ပတ်သက်ပြီးရောဒီတန်တက်အားကောင်းစေရဲ့အစားအစာကိုစားပေးလို့ရတယ်လို့မျိုးတခြားဒီတန်တက်အားကောင်းစေရဲ့ဒီ Ferro Bag စေးလေးကိုလည်းနေ့စဉ်ပုံမှန်တောက်သုံးပေးခြင်းအပြင်ဒီတန်တက်ချို့တဲ့ရတွေသူရနဲ့ယောဂါတွေကိုလည်းကာကွယ်နိုင်ပါတယ်ဆိုတဲ့အကြောင်းလေးလည်းတခါလေးပြောပြစီရှင်သူရပြေဝတ်ဖို့အတွက်အကောင်းဆုံး Ferro Bag ရှိတယ်လေ Ferro Bag ကျေးဇူး Ferro Bag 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 โอเคเสี่ยตุ๊ยอ่ะนี่ပြောอ่ะจ้าบ่แหละบ่เนาะดิตันแตอาตูซีซัวနေ့တိုင်းตอกเสียမလို့ဘူးမตอกတင်ဘူးဗောเนาะအဲ့လိုမျိုးတွေပြောကြရဲအဲ့ဒါနဲ့ပတ်သက်ပြီးတော့ရှင်းပြပေးပါတော့ဒီတန်တက်ကကျွန်တော်ခန္ဓာကိုယ်ထဲမှာပေါ့နော်ပမာဏအများကြီးပဲအဲရှိနေရဆိုလို့ရှိရင်ဒါလူကိုကျန်းမာရေးဆွေးနွေးဖြစ်စေဆိုတော့မှန်တယ်ပေါ့နော်ဒါပေမဲ့ဒါကတချို့ယောဂတစ်ခုခုနဲ့ချိတ်ဆက်ပြီးတော့မှဒါခန္ဓာကိုယ်ထဲမှာတန်တက်တွေပုံလာတာမျိုးတွေမှာအတွေ့ရပုံများတတ်တယ်ပေါ့နော်ပုံများတတ်တော့ရမင်းကလေးတယောက်အနေနဲ့ကကျွန်တော်ခန္ဓာပြောတဲ့ဒီဟိုစားတောက်တဲ့ပုံစံလေးတွေမှာလည်းအဆင်မပြေဘူးပေါ့နော်ဒီစားတောက်တဲ့မစားဖြစ်ဘူးနောက်တစ်ခါမင်းကလေးတွေမှာကရောက်ကြလေးနဲ့ရှင်းလိုက်လို့ရှိရင်ဒီစားတောက်စားတာနည်းနည်းပမာဏနည်းတာပေါ့နော်နည်းနည်းပဲစားကြတယ်နောက်ဟိုတချို့ဆိုလို့ရှိရင်ထမင်းနဲ့ဟိုလက်ဖက်သုံးတဲ့ဟိုထမင်းစားပိုက်ပါမိုင်းပြီးရောဆိုရဲပုံစံမျိုးတွေစားကြတဲ့ပုံစံဟာလေးတွေ့ရတယ်ပေါ့နော်တွေ့ရတဲ့ပြီးတစ်ပတ်ကလည်းဓမ္မတာသွေးဆင်းမှုကလဆင်းလတိုင်းဒီသွေးဆုံရှုံမှုကဖြစ်တယ်ဖြစ်တဲ့အခါမှာပမာဏအနေနဲ့ရတယ်ရက်ကလည်းရှည်ရဆိုလို့ရှိရင်တော့ဒီမိတ်ကလေးဒီတန်တက်ဆုံရှုံမှုတန်တက်နေနေနိုင်တယ်ပေါ့နော်နောက်တန်တက်ဒီလိုနေခြင်းကြောင့်ဖြစ်တဲ့သွေးရနဲ့ယောဂခံစားမှုများတယ်အဲ့လိုမိတ်ကလေးမျိုးဆိုလို့ရှိရင်တော့ဒီလိုမျိုးကျွန်တော်တို့ဟိုတန်တက်အားစီတွေပုံမှန်တောက်သုံးဖို့အတွက်ဟိုပြောချင်ပါတယ်ပေါ့နော်နောက်ပြီးတဲ့အခါကျတော့ဒီလိုမျိုးဆေးတောက်သုံးနေဆိုတဲ့အခါကဒီသွေးရနဲ့လို့ဆေးတောက်လိုက်ပြီဆိုလို့ရှိရင်တော့ချက်ချင်းလည်းယောဂလက္ခဏာမတက်တာတော့ဘူးပေါ့ဟိုကောင်းကိုက်တာလည်းမျိုးဆိုကောင်းကိုက်ရင်ဆေးတောက်လိုက်ကောင်းကိုက်သွားတယ်ကောင်းကိုက်ပြောင်းသွားတယ်သူကကျွန်တော်အနည်းနဲ့ပြဖို့ဆိုရင်တပတ်လောက်စောင့်ရတယ်လို့ပြောတယ်အဲ့ဒီနေအနည်းနဲ့ဒီခံစားရတဲ့တက်တာသွားဖို့ပေါ့နော်ဆိုလို့ရှိရင်တပတ်လောက်တောက်ရတယ်အဲ့ဒီပြပြဘောကဒီအနည်းနဲ့ရဖို့ဆိုရင်၄ပတ်လောက်ထိ
จ่าเลยลูกเดียวเองถ้าเจ้าธรรมดาลางานนี้จ่าเรามาถูกก็โอ้ก็พี่เราดิเซตเอาไหลอยู่เส้นมาปีบ่เนาะมาปีแล้วก็มาซาตาปุ๊บสันนิพยองเปียงไม่เปียงไหนอูแต่ว่ามันเลยเปียงโปกัดเลยโซลูชั่นเนาะน่ะเบี้ยเนี่ยอกุญีอยู่แล้วปูพี่เรามาถ้าเส้นปีบ่เลยบ่เนาะแล้วพี่เราดิตันแท้ตอกเตยเส้นเนี่ยมา2မျိုးบ่2မျိုးก็จ่าเราตุยาแน่ดีสู่มาโหตอกเตยปုံสันชื่อติโลแล้วก็ prevention ลูกขอเรดาမျိုးမဖြစ်ခင်ကလေးอ่ะโจตะบี้ย่อมมาตองตองท่าเลยสวยอ่ะမျိုး2မျိုးလေးရှိရှိတော့ลักษณะဖြစ်ပြီးပေါ်လာပြီးခုနတွေးရနေလို့ลักษณะတွေခံစားရပြီးဆိုမှတောက်တယ်ဆိုရင်ကြတော့လက္ခဏာတွေတော့ပျောက်သွားတယ်ဆိုတာမျိုးသူတိတိတတ်တာခံစားရတယ်ပေါ့เนาะခုနကညီမလေးမေလာပြောတဲ့လိုမျိုးဟိုကောင်းမှုဓာတ်တွေပျောက်သွားမယ်ရင်တုံးဓာတ်တွေပျောက်သွားမယ်ဆိုတော့အသားကြီးဆိုလဲသူကဖြူဖြို့နေရတာလည်းပြန်ပြီးတော့มาကောင်းလာမယ်ပေါ့เนาะဆိုတော့အဲ့မျိုးလေးတွေရှိပြင်မယ် prevention လို့ခေါ်တယ်ကာဝေဖို့တချို့တောက်သုံးတာလားကျွန်တော်သူကဒီလိုမျိုးသိတာထင်ရှားတဲ့လက္ခဏာတွေတော့မကြုံရမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီလိုမျိုးကျွန်တော်တောက်သွားလို့ရှိရင်ခုနကဒီလိုမျိုး main key အတွက်ဆိုလို့ရှိရင်တော့အင်တာမအဆင်ပြေမယ်ထင်ပါတယ်ဟုတ်အဲ့ဆိုလို့ရှိရင်ဒီလိုမျိုးဘယ်လိုမျိုးအချိန်တွေမှာတောက်ထားလို့ရှိရင်တော့ပိုပြီးထိရောက်လဲပေါ့တန်တရာတို့ဆေးရဟုတ်ဟုတ်တယ်ဟိုဆေးတောက်တာကလေသူကဟိုဘယ်လိုအချိန်တွေဆိုတာလေးသိပြီးမှတောက်ရတော့ပိုပြီးတော့မှာကောင်းတယ်ပေါ့အဲ့တော့တန်တက်အားစေးတွေကများသောအားဖြင့်ကျွန်တော်တို့ empty stomach လို့ခေါ်တယ်ဘာအစာမှဖိုင်တယ်မှမရှိတဲ့အချိန်မှာတောက်ရင်ဒါတန်တက်စိုးရိမ်မှုပိုပြီးတော့မှာကောင်းစေတယ်ပေါ့နော်အဲ့တော့တန်တက်ကတော့အစာနဲ့ခွာပြီးတော့မှာတောက်သုံးဖို့လုပ်မယ်ပေါ့နောက်ပြီးတော့ဒီလိုမျိုးတန်တက်အားစေးကတချို့မျိုးသမီးတွေမှာဆိုရင်ဟိုဘာဖြစ်တယ်လဲဆိုတော့ဒီအစာအိမ်မှာစားပြီးတော့တောက်လိုက်ပြီးတော့လို့ရှိရင်ဟိုစားဟိုပိုက်ထဲမှာနေလို့မကောင်းဘူးဆိုတော့ကန်ဆာချက်ကလေးတချို့ရှိတတ်တယ်ပေါ့အဲ့လိုလူမျိုးဆိုရင်တော့အစာနဲ့တွဲပြီးတော့မှာတောက်ပေါ့ဒါလေးတော့ကျွန်တော်ပြောချင်တယ်ပေါ့နော်ပုံမှန်အားဖြင့်ဆိုလို့ရှိရင်တော့အစာနဲ့ဝေးဝေးခဝေးဝေးထားပြီးတော့အနည်းဆုံး1နာရီလောက်2နာရီလောက်ခွာပြီးတော့မှာတောက်တာတော့ပို့ပြီးတော့မှာကောင်းတယ်နောက်တစ်ခါကျတော့အစာအိမ်ဆေးတွေနဲ့တွဲတောက်တာမျိုးမလုပ်စေချင်ဘူးနော်အဲ့ဒါဆိုလို့ရှိရင်တော့တန်တက်တွဲတောက်တယ်လို့ဆေးဟုတ်ကဲ့နောက်ကယ်လ်ဆီယမ်ပါတဲ့အားစေးတွေနောက်ကကက်ဖိန်းတွေနောက်တစ်ခါနှုတ်နဲ့နှုတ်ထွက်ပစ္စည်းတွေဒါတွေနဲ့တွဲပြီးတော့မှာတော့မတောက်သုံးစေချင်ဘူးအဲ့ဒီပြင်ကျွန်တော်ဗီတာမင် C နဲ့တွဲပြီးတော့မှာတောက်မယ်ဆိုတော့တံပြားရည်လိမ္မော်ရည်ဒါတွေနဲ့တွဲပြီးတော့တောက်မယ်ဆိုရင်တော့ဒီတန်တက်ဆိုရင်ပို့ပြီးတော့မှာအားကောင်းစေဟုတ်ပို့အားကောင်းဟုတ်အဲ့ဆိုဆရာမနက်ဥမာမနက်ကွာနူးနူးချင်းဘာရဲမအစာမရှိချင်းတောက်လိုက်တာမျိုးလို့အဲ့ရောင်ဝင်ကန်နီးစညစာနဲ့နှစ်နာရီလောက်ချပြီးတော့တောက်လိုက်တာမျိုးဆိုပို့အဆင်ပြေရပါတော့เนาะဥမာဒီနေ့ကတော့ဘာလို့မနက်တောက်လိုက်ရဲ့နောက်ရက်လည်းမနက်ပဲတောက်အောင်မလားအဲ့လိုမျိုးဆိုပို့ပြီးထိရောက်တာမျိုးရှိတာသူကတော့ဒီများသောဖြစ်တော့အချိန်မှန်လေးတောက်နေတော့ပို့ပြီးတော့မှတော့အဆင်ပြေတာပေါ့เนาะဆိုတော့ဟိုတိတိကျကျကြီးတော့မနက်9နာရီဆို9နာရီဒီလိုကြီးပဲတရက်တစ်တောက်အောင်မယ်ဆိုတော့ပို့ပို့တနေ့ကိုတစ်လုံးဖြင့်တစ်လုံးပေါ့เนาะဒီလိုမျိုးပုံမှန်လေးတောက်ပုံမှန်လေးတောက်ပဲเนาะပို့ကောင်းတာပေါ့ဟုတ်ကဲ့အဲ့လိုပဲမိသားစုလည်းအဲ့လိုပုံမှန်ဆိုရှင်တော့အဲ့လိုမျိုးဆေးတွေပါလေဆိုလို့ရှင်အမြဲတောက်ရမယ်လို့မထင်ဘူးပေါ့နော်ပုံမှန်ဆိုရှင်ဆေးတောက်ဆရာလည်းမလိုဘူးလို့ပဲထင်တာပေါ့အဲ့လိုမျိုးအခုဆိုလို့ရှင်ဒီလိုမျိုးဒီလိုတန်တက်အားဆေးတွေအဲ့လိုမျိုးကနေတိုင်းတကယ်တော့တောက်နေတဲ့ပေါ့နော်မိန်းကလေးအတွက်တကယ်ကိုလိုအပ်တယ်လို့တော့ဒါထင်ပါတယ်ပုံမှန်ဆိုရှင်တော့မိသားစုကဒီလိုရာဒီလာမပဲတောက်ဖြစ်တယ်ဆိုတော့မိန်းကလေးတော်တော်များများလည်းအဲ့လိုပဲပေါ့နော်အဲ့လိုမျိုးလာမတောက်ဖြစ်တယ်ဆိုတော့တစ်ခါကျတော့တိတ်ပြီးတော့အဆင်ပြေမနေဘူးပေါ့ဟုတ်တယ်အမလည်းအဲ့လိုမျိုးပဲအရင်တော့ဆိုနေတိုင်းတောက်ဖို့ဆေးတောက်ရမှလည်းနည်းနည်းကွာကြောက်ရတယ်မှာလည်းပါတယ်ဆိုတော့အဲ့လိုစီးတောက်ရမယ်ဆိုဖြည့်ကြမှာတောက်လို့အမေဆိုအမြဲပြောရပေါ့နော်မိန်းကလေးတယောက်ဆိုတာတန်တဲ့အားသူဆိုအမြဲပုံမှန်တောက်ပြီးနေရမယ်ဆိုပြီးတော့ပြောရဲအဲနားမထောင်အမေအခုတိသွားပြီပေါ့နော်တန်တဲ့ရဲ့အရေးပါတဲ့ပုံလေးမိန်းကလေးတွေအတွက်လုံးဝမရှိမဖြစ်လိုအပ်တယ်ဆိုတာတိသွားရဲဆိုတော့အဲ့ကလေးကဆိုရင်တော့ ferro pack ကိုတော့နေတိုင်းတစ်ရက်တစ်လုံးတော့ပုံမှန်တောက်ဖြစ်ပါတယ်ဟုတ်မိလာကလည်းပုံမှန်တောက်တယ်မတိုက်လို့ရှင်အဲ့ကအတင်းတိုက်တယ်လုံးဝမတောက်အောင်ဆိုကိုကိုမိနေနောင်မှာအားရေလေးနဲ့ဆေးလေးနဲ့ရောက်လာပြီပေါ့နော်အမေတွေကအမြဲတိုက်တယ်ပေါ့အမြဲတောက်ဖြစ်ပါတယ်မိလာကလည်းဟုတ်ကဲ့ကဲအခုတော့ခန္ဓာကိုယ်အတွက်မရှိမဖြစ်လိုအပ်တဲ့တန်တက်ရဲ့အရေးပါပုံကိုဘုဟုသုတတွေတော်တော်များများရသွားပြီဆိုတော့နှဖောရဲ့ညီမလေးတွေနှဖောရဲ့အမတွေအမျိုးသမီးတွေအကုန်လုံးကိုနှဖောက ferro pack ကိုတရက်တစ်လုံးတောက်ဖို့အတွက်တိုက်သွန်းအကြံပြုချင်ပါတယ်ဟုတ်ကဲ့ပါပြီးတော့ဒီ ferro pack တန်တက်အဖြစ်စရာတဘူးကို10လုံးကနေအလုံး30ထိပါဝင်ပြီးတော့တစ်လုံးကို80ကျပ်နဲ့တဘူးလုံးကမှ2100ကျပ်ဝန်းကျင်နဲ့ဈေးနှုန်းလည်းတက်တာရဲပြီးတော့ပစ္စည်းထုတ်ဖို့မှုကလည်းတည့်ရတာဖြစ်တဲ့အတွက်ကြောင့်မလို့အဆင်ပြေပြေနဲ့ဝယ်ယူသုံးစွဲနိုင်ပြီဖြစ်ပါရဲ့အဲ့တော့သွေးအားပြေဝလှပချင်လို့ဒီ ferro pack ကျေးဇူးကြောင့်မိလာတို့အမျိုးသမီးတွေအနေနဲ့တက်ကြွတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ပြီဖြစ်ပါရဲ့ဟုတ်ပါတယ်ဒီလိုမျိုးနှဖောတို့ခန္ဓာကိုယ်အတွက်မရှိမဖြစ်အရေးပါတဲ့တန်တက်ရဲ့အရေးပါပုံကိုနှဖောတို့အမျိုးသမီးတွေကြားမှာသိရှိသွားဖို့ကနှဖောတို့အမျိုးသမီးတိုင်းမှာတာဝန်ရှိပါတယ်အဲ့ဒါကြောင့်မလို့နှဖောကအားလုံးကို photo frame လေးပြောင်းပြီးတော့ ferro pack ရဲ့ campaign channel မှာပါဝင်ဖို့အားလုံးဖိတ်ခေါ်ချင်ပါတယ် ferro pack နော် ferro pack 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 လာပြန်ပြီသွေးအားပြေဝဖို့အတွက်အကောင်းဆုံး ferro pack ရှိတယ်လေသွေးအားပြေဝလှပချင်လို့ ferro pack ကျေးဇူး ferro pack pack pack